မောင်တော်ဒေသအကြမ်းဖက်တိုက်ခတ်ခံရမှုဖြစ်စဉ်ကြောင့်မောင်တော်မြို့နယ်အတွင်းကနေရဲဆွန်ခွာထွက်ပြေးပြီးစစ်တွေမြို့ကိုရောက်ရှိနေတဲ့ဟိန္ဒူ900ကျော်ကျန်ရှိနေသေးပြီးတီးခြားရွာတီပေးစီလိုတယ်လို့စစ်တွေမြို့မှာဆက်လက်ခိုးလုံနေတဲ့ဟိန္ဒူတွေကပြောပါရယ် ARSA ဘင်္ဂလီအကြမ်းဖက်သမားတွေကဩဂတ်လ25ရက်နေ့ကမောင်တော်ဒေသကိုအကြမ်းဖက်တိုက်ခိုက်ခဲ့ပြီးတိုင်းရင်းသားကြေးရွာနဲ့ဟိန္ဒူကြေးရွာတွေကိုဖျက်ဆီးတာတပ်ဖြတ်တာတွေကြောင့်တိုင်းရင်းသားတွေအပြင်ထောင်ထဲချီတဲ့ဟိန္ဒူတွေဟာစစ်တွေမြို့ကိုထွက်ပြေးတိမ်းရှောင်ခဲ့ရမှုတွေရှိခဲ့တာဖြစ်ပါတယ်။ထွက်ပြေးတိမ်းရှောင်ခဲ့တဲ့သူတွေနဲ့တိုင်းရင်းသားတွေဟာစစ်တွေမြို့ကနေမိမိတို့နေရာကိုပြန်လည်သွားရောက်နေထိုင်နေကြပြီဖြစ်ပေမဲ့ဘင်္ဂလီကျေးရွာတွေအကြားနေထိုင်ခဲ့ရတဲ့ဟိန္ဒူ900ကျော်တို့ဟာစစ်တွေမြို့ဒညဝရီအားကစားကွင်းပွဲကြီးဆောင်အောင်မှာဆက်လက်ခိုးလုံနေကြဆဲဖြစ်ပါတယ်။မောင်တော်အမှတ်လေးရက်ကွာမှာနေထိုင်တဲ့ရူဘောခေါ်ကြော်ကြော်နိုင်ကနေရာကိုပြန်ခြင်းပေမဲ့မပြန်ရဲတော့တဲ့အကြောင်းခုလိုပြောပါရယ်အိုးဒီမှာကြာချင်းနေရတော့ဆိုတော့ကျွန်တော်တို့ဟိုမှာသွားပြီးတော့ဟိုနေထိုင်မဲ့နေရာလေးမရှိဘူး။နောက်ပြီးတော့ကျွန်တော်တို့တရားပြန်သွားတဲ့လူတွေလည်းရိတ်ခါတယ်ပါတယ်မရဘူးဆိုတော့ကျွန်တော်ပြောတန်ကြတယ်။နောက်ပြီးတော့အဲ့ဒီမှာသွားတဲ့လူတွေလည်းအဲ့မှာတရှုတ်တက်နေမှာဆိုလို့ရှိရင်နေနေပါတယ်မရှိဘူး။အဲ့တော့ကျွန်တော်တို့မျိုးပေါ်မှာရှိတဲ့ဟိန္ဒူတွေရဲ့ဟိုဆွေမျိုးတွေနေအိမ်မှာနေတယ်လို့ပြောတန်ကြတယ်။ဒီနေ့မှာဆိုဒီမှာများသောအဖြစ်တရားဝတ်တီအကသာဟိန္ဒူတဲ့စေစကမှာဆိုလို့ရှိရင်နေပိုင်းကလူတွေကများတယ်နေပိုင်းကလူတွေများတော့ဒီလူတွေမှာတကယ်တကယ်ခိုးလုံကြရလုံးဝမရှိဘူးအဲ့တော့ဟိုမှာကျွန်တော်တို့မောင်းတော့မှာသွားမယ်ဆိုလို့ရှိရင်လည်းအဲ့မှာမောင်းတော့မှာလည်းလူတွေကပြေးချင်နေတယ်လို့ကျွန်တော်တို့ပြောတန်ကြတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကလူတွေလည်းဘယ်လိုပြောမလဲဆိုရင်သွားလို့မရဘူးအဲ့မှာလည်းမဆန့်ဘူးကျွန်တော်တို့ဟိုနိုင်ငံတော်ဆိုရအနေနဲ့ကျွန်တော်တို့ကိုတဲလေးမှာချပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့သွားဖို့အသင့်ပါအဲ့လိုမျိုးကျွန်တော်တို့ဒီမှာရှိတဲ့လက်ရှိဒုက္ခတွေအားလုံးအဲ့လိုပဲပြောနေကြပါတယ်ဒါအပြင်မြို့မိချောင်းမှာနေထိုင်သူကိုချင်းမောင်ကလည်းခုလိုပြောပါရယ်အေးကျွန်တော်ကဒီမှာလောလောဆယ်ပေါ့ဒီမှာကျွန်တော်တို့ဒီဘဲဟိုဒီဘိုးတော်ဘောမှာနေရတယ်ကျွန်တော်တို့ကအေးလောလောဆယ်မြစ်လင်းရွာထဲမှာပြီးလို့ကျွန်တော်တို့ပြန်လို့မရဘူးလို့ပြနေရယ်စစ်တွေမျိုးကိုနေရဲဆွန့်ခွာထွက်ပြေးတိမ်းရှောင်သူ6000ကျော်ရောက်ရှိခဲ့ပေမဲ့အသီးသီးနေရဲကိုပြန်သွားကြပြီဖြစ်ပေမဲ့စစ်တွေမျိုးမှာဟိန္ဒူမိသားစု155စုတို့ရဲ့လူဦးရေ939ဦးကျန်ရှိနေသေးတာဟိန္ဒူရွာတစ်တစ်ခုတီထောင်ပေးဖို့မျှော်လင့်နေသေးကြောင်းရွာပြန်သတ်မှတ်ပေးမယ်ဆိုတာကပြန်ကြမယ်လို့ပြောပါရယ်အဲ့လိုနေရဲဆွန့်ခွာသူတွေထဲမှာမောင်တော်မြွနယ်လေးမိုင်တမန်သာကြည်ရွာ၊ကျင်းချောင်းကြည်ရွာ၊မြို့မီချောင်းကြည်ရွာ၊ရွှေစားရက်ကွက်အမှတ်လေးရက်ကွက်၊ငခုရကြည်ရွာ၊ခမောင်းစိတ်ကြည်ရွာ၊အိုထိန်ကြည်ရွာ၊ရဲဘော်ကြကြည်ရွာ၊အင်းတင်ကြည်ရွာ၊ကိုရံကောက်ကြည်ရွာ၊လာတာရွာနဲ့ရသေးတော်မြို့နဲ့စေဒီကြည်ရွာ၊ရသေးတော်မြို့ပေါ်နဲ့ဘူတိတော်အမှတ်နှစ်ရက်ကွက်တို့ကဟိန္ဒူဘာသာဝင်တွေဖြစ်တယ်လို့သိရပါဗျာ။